ရှင်နေရှင်ကုန်မြန်တဖို့သတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရှင်နန်နဲ့ရင်းနှံထွက်ပစ္စည်းဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေနဲ့ရှင်နန်လက်ရွတ်ကျွမ်းဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေများထုတ်ပြန်တဲ့သတင်းဖြစ်ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဟာရှင်နန်နဲ့ရင်းနှံထွက်ပစ္စည်းဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေကိုနိုင်ငံတော်စီမံအုပ်ချုပ်ရေ
ကောင်းစီဦးရေမှဆက်ရှင်မြင့်ဆောင်2024ခုနှစ်မက်လ၁၂ရက်ရက်စွဲဖြင့်ထုတ်ပြန်ကြေညာကြောင်းသိရပါတယ်ရှင်။နောက်ဆုံးနေ့စာမေးသတင်းအားလို့မြန်မာပြည်နဲ့နိုင်ငံသားစိုက်ပျိုးရေးခရီးသွားလုပ်ငန်းတွေအထည်လေးပုဂ္ဂိုလ်ခန္ဓာတို့ပူးပေါင်းဆောင်ရွက်မှုတို့မြေဆွေးနွေးရေးသတင်းဖြစ်ပါတယ်။ပြည်နယ်နိုင်ငံကုန်သည်ကြီးများနဲ့ဆက်မှုလက်မှုအသင်းတို့ရဲ့ဖိတ်ကြားချက်အရမက်လ၁၀
အစီအစဉ်များကိုတင်ဆက်ပေးခဲ့ပါတယ်။ဒီကနေ့ဆက်လက်ပြီးတော့ဒီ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 နေ့ဆက်လက်ပြီးတော့ဒ